我溜了溜一下玩。好，今天的这种的游戏里边呗，这种啥的出场没溜了的时间，那都不管了。ဒါပေမဲ့ဒီ2024မှာကျွန်တော်ကိုကျွန်တော်တိတ်နမိတ်ကောင်းလေးဖြစ်အောင်ဆိုပြီးတော့ကျွန်တော်ပြည်သက်တွေကျွန်တော်တတိယပြောင်းဆိုပြီး boss ဆိုတဲ့ခြင်းလေးကျွန်တော်ထုတ်မယ်ဆိုပြီးအပျော်လေးတစ်ပုတ်ထုတ်လိုက်တာဟုတ်အဲ့နံပါတ်7ပြီလေအခုလက်တော်ကတော်တော်များတငယ်ချင်းတွေလာပြောကြတယ်တငယ်ချင်းတွေလာပြောကြတယ်ဒီဟို TikTok မှာလည်းเนาะ TikTok မှာလည်းဆော့ကြတယ်အများကြီးတွေ့ရခါကြတော့တကယ်ဝမ်းသာတယ်ဒါပေမဲ့ကျတော့နောက်ထပ်တစ်မျိုးလာပြောရလေကျတော့လေအမားတို့ရတဲ့ဒီတချင်းလေးကိုနော်အမားတို့ညီမတို့ပေါ့နော်အမားတို့တချင်းလေးကိုလည်းကြားတယ်လေဒီလားတက်တော့မှလားပြေးတယ်ဒါမဲ့ဘသူဆိုလဲလိုက်ရှာတဲ့ခါလေရှာပြီးတော့မှတိတယ်ဩငါမောင်လေးစိုးနေရပဲဆိုပြီးတိရတော့အခါကျတော့အော်လူကလည်းမတွေးမိကြသေးဘူးထင်တယ်ဟုတ်တယ်ဟုတ်တယ်အရင်လည်းမလုပ်ဘူးတာလည်းပါမယ်ပြီးတော့ဟာဂျေကကျော်ကျွန်တော်ကတော့တက်တော့ကိုတခြားမတုံးဖြစ်တာဘယ်လိုတနစ်လောက်ပဲရှိအောင်မယ်တခြားတုံးပြတနစ်လောက်ပဲရှိအောင်မယ်ဆိုအဲ့အကြောင်းလေနော်ဒါပေမဲ့ကျတော့ကျွန်တော်နိုင်ငံရေးခြေနေတွေအဲ့လိုမျိုးဒီမှာအပြင်ရသည်တော့ကဘာကြီးခြေနေတွေကျွန်တော်လိုက်ပြီးတော့လူတွေကဆွေးမယ်ဆွေးနေရလားလူတွေကပျော်နေရလားကျွန်တော်အရန်လိုက်ကြည့်ရသေးလားပုံဝင်ခြေအနေထားကိုလိုက်ကြည့်ပြီးတော့သူတို့စိတ်အနေထားလောက်နဲ့ချိန်ပြီးတော့တချင်းတွေလောက်တာပေါ့နော်ဒါပေမဲ့တကယ်တမ်းကျတော့အကုန်လုံးလှုပ်ရှင်လာလို့ကြတာလေအဲ့ဒါနောက်ပါကြမှတည်တဲ့ခါကျတော့ကိုယ်လည်းလှုပ်ရှင်လာလို့မှဆိုပြီးလှုပ်ဖြစ်သွားပရိသတ်အားပြည့်ဆိုတဲ့လေကျွန်တော်မှပရိသတ်ကခိုင်မာရှိတယ်ခိုင်မာရှိတာအရင်တော့ဆိုတော့များတယ်ပေါ့နော်ဒါပေမဲ့အဲ့လိုကိုတက်နေတဲ့ကာလာတစ်ခုမှာကိုဘော်မနာလိုတဲ့လူတွေအဲ့လိုမယုံမာတဲ့လူတွေအုတ်လိုက်ကြီးကအသွေးခွဲလိုက်တဲ့အခါကျကျွန်တော်ပြည်သက်တော့ဘက်လောက်ကယော့သွားအဲ့ဒါဆိုတော့တကယ်နှမျောမှုကောင်းတယ်ပြီးတော့ကျွန်တော်ကခုနကပြောသလိုပဲကျွန်တော်အရင်မရှင်းပြတတ်ဘူးကိုဘာဖြစ်နေလဲဆိုတော့တမျောကိုပြောပြတဲ့အခါအဲ့လျှော့ပါဒါပေမဲ့ကျွန်တော်ဘီနာမှာအခုချိန်ထိပြောပြောဆိုဆိုနဲ့ဒီလားဆုံးဆုံးမမနဲ့ကျွန်တော်အမြဲတမ်းရက်တီပေးနေကျွန်တော်ပြည်သက်ဒီအများကြီးရှိအဲ့လူတွေအတွက်ကျွန်တော်ကတချင်းတွေကိုကျွန်တော်ကရရင်ရတယ်လို့ကျွန်တော်ထူထူဆောင်ဖြစ်တာနဲ့ပြန်လို့ဖြစ်တာဟုတ်အော်ဒီတခါတော့ကိုရံမပါဘူးလို့ဆိုတော့သူစတိုင်မဟုတ်နေဘူးလေသူစတိုင်မဟုတ်တော့ကိုတယောက်တည်းပဲလုပ်ထားတာအဲ music producer ကကိုဘိုကေရဲ့ကျွန်တော်ရဲ့အဲဒီပါကျွန်တော်ရဲ့ audio engineering ကိုတင်ဟန်လွင်တို့တို့နဲ့အကုန်ပေါင်းပြီးလုပ်ထားကြတာဟုတ်အဲ့တော့တချင်းမှာလားသူမပါဘူးမဲ့ကားရဲ့ခါကျတော့အဲကားရဲ့ဟာတော့ပါဘူးပါဟုတ်တယ်ဟုတ်တယ် music support ပေးရတယ်ဟုတ်တယ်ဟုတ်တယ်သူကတော့မပါမှဖြစ်လေနော်မပါမှဖြစ်ဆိုတာရှိတာမှာပေါင်းတာမှာဒီနှကောင်ပဲရှိတာဆိုတော့သူမှမပါရင်လည်းရိုက်ပြပြလို့မရှိဘူးနော်တချင်းကတယောက်တည်းလဲသီလားတောင်းကျလို့မကောင်းလေတောင်းကျလို့မကောင်းတဲ့ခါကျတော့အဲ့တူမြန်မာနေပါကောက်တက်ပြီးတော့ဒီခါလေးလာရိုက်ဆိုပြီးသူစတိုင်မဟုတ်နေသူလောက်လောက်လေးရှာပါတယ်အဓိကနှစ်ယောက်သဘောကျတဲ့ music ပုံစံမတွေ့သေးတာအမှန်တော့ကျွန်တော်တို့နှစ်ယောက်ကလှုပ်လိုက်မယ်ဆိုရင်တထိုင်နေနဲ့ပြီးတယ်တထိုင်နေနဲ့ပြီးတယ်ဒါပေမဲ့နှစ်ယောက်လုံးကလေကျွန်တော်ကဒီပုံစံလှုပ်ချင်တယ်ဆိုရင်ကိုရန်ဒီပုံစံလှုပ်ချင်တယ်သူကဒီပုံစံကျွန်တော်ဒီပုံစံလှုပ်ချင်တာအမှန်နှစ်ယောက်ကလုံးမလားတခြင်းလုံးမလားအေးလုံးမဘသူရင်စားမင်းစားလှုပ်လိုက်ငါစားလှုပ်လိုက်အမှန်ရင်လဲနေပြီမလှုပ်ဖြစ်သေးတာလှုပ်ဖို့တော့တော်တော်ကြီးရည်ရွယ်ချက်ရှိတယ်အဲ့မှာကျွန်တော်တို့ကစိတ်တူကိုယ်တူပေါင်းပြစ်တာလေနော်စိတ်တူကိုယ်တူပေါင်းပြစ်တယ်ပြီးတော့ဒီဖြစ်ဖြစ်ခဲ့ရတဲ့အကြောင်းအရာတွေကလည်းတိုက်ဆိုင်တာတွေဘဝချိုးပွေအကုန်လုံးတူတဲ့ခါကျတော့ဘဝမှာလက်ပြောင်းနေအကုန်လုံးလည်းဟာတာဖြစ်လှုပ်တဲ့ပုံစံတွေကတူတဲ့ခါကျတော့သူများရဲ့မြင်မှားလဲလို့မြင်သွားတယ်မှာဟုတ်ကျွန်တော်တို့ကတော့ဒီကျွန်တော်အရင် alpha ဖွဲ့ပါနော်အဲဖွဲ့ဆက်လုပ်ထဲကတွေ့ပြတယ်ပြီးတော့ကျွန်တော်ကလည်းအဲ့တော့ခေါင်းဆောင်ဖြစ်တယ်သူကလည်းသူတကယ်တော့အမှန်ဆိုရင်တော့သူ trade ထုံးတန်းစင်လာအရာတော့ quarantine တော့ခေါင်းဆောင်လုပ်ရမယ်အနေထားပါနော်ဒါပေမဲ့သူ quarantine ကလည်းမလုပ်ချင်ဘူးခြေကိုလုပ်ပေးပါဆိုတော့ဟာကျတော့အမှကျွန်တော်နဲ့ကပို့ပြီးတော့ chemistry မိရပါနော်သူကကျတော့ကျွန်တော်ဘေးကနေပြီးတော့ support တဲ့အပိုင်းမှာပါတာပါဟုတ်ဟာတာလေးဒါတကယ်တော့ဟာတာရရင်ပတ်စံရမယ်ဆိုနှစ်ယောက်လုံးတည်တယ်တည်လားဟာတာရရင်နှစ်ယောက်လုံးတည်တယ်ဒါပေမဲ့တစ်နှစ်လောက်လုပ်ပြီးသွားတဲ့အခါမှာလေနှစ်ယောက်လုံးကလိုပြောမှာလေကိုကိုကိုမြင်သွားအောင်တော့ငါတို့လုပ်နေရဟုတ်တယ်လို့လည်းရှိတယ်မဟုတ်တယ်လို့လည်းရှိတယ်ပတ်စံကတော့ရရနေဒီမှာတခြင်းမလုပ်ဖြစ်တော့တိလားဟာသားတွေပဲရိုက်လိုက်ပျော်လိုက်တိလားပတ်စံတွေရလိုက်တယ်ပဲနေနေတော့လေငါတို့တခြင်းလုပ်ရမယ်ငါတို့ရဲ့ image တကူကိုပြန်လောက်ရမယ်ပေါ့နော်အမှန်တော့ကျွန်တော်တို့ကကြောက်တခြင်းတွေကသူများတွေကမလုပ်နိုင်အောင်တခြင်းတိရမလားအဲ့လိုကာလာကြီးတကူရှိခဲ့တယ်နော်တခြင်းတွေလုံးရင်ဆဲမယ်နေတို့တွေကပျော်နေရလားဆိုဆဲမယ်ဆိုကာလာကြီးတကူကိုလိုက်ပြီးလုပ်ခဲ့ရပေမဲ့တကယ်တော့ကျွန်တော်အဲ့အချိန်မှာလုပ်သွားတဲ့လူတွေကဖုန်းဆိုပြီးရှစ်တတ်သွားကိုရဲစောင့်ပေးနေလူတွေကကြံခဲ့အဲ့ကြောင့်နေအောင်လို့မြင်မှန်ရပါလို့တော့ဒီဘက်မှာရိုက်တော့ရိုက်မယ်ဒါပေမဲ့နည်းနည်းတော့ချားမယ်အချင်းငါတို့ကအစိုးတော်ပါဆိုတာတွေတော့ငါတို့ပြန်လုံးဝဖြစ်မယ်ဆိုအဲ့လိုအဲ့ဒါကြောင့်အဲ့လိုလုပ်ဖြစ်သွားတာဟုတ်ဟုတ်ကဲ့လောလောဆယ်ကကျွန်တော်ဒီ February လောက်မှာကတော့ကျွန်တော်တချင်းတစ်ပုတ်တစ်ထွက်ဖို့တော့ကျွန်တော်တဲတန်တော့စူးစမ်းနေတယ်ဒါပေမဲ့တချင်းတစ်ပုတ်ထွက်ရတာလည်းဟိုဒီခုနောက်ပိုင်းကကျွန်တော်တို့လိုတက်တစ္ဆာတွေကဒီနမဲကြီးတွေလောက်တော့ဒီနောက်ပဲ support နေတဲ့လူတွေကကျွန်တော်အရင် inline artist support ကနည်းတယ်လေနည်းတဲ့ခါကျတော့ကျွန်တော်တို့ကအဲ့ဘိုင်းနဲ့ပတ်သက်ပြီးပို့ပြီးတော့အားဆိုင်နေရပါတော့ဟုတ်ဟုတ် series light ထုတ်ဖို့ကို
စီလိုက်ထိုးဖို့ကကြတော့အရင်ဆုံးကိုယ့်တခြင်းကပေါ့တခြင်းဖြစ်ဖို့တပုတ်တော့တော့ရှိဖို့လိုတယ်ပြီးတော့ကိုကပြည့်စက်ကြတဲ့မှာအဲဖြောပြေးတဲ့အပိုင်းလေးတွေမှာကိုပို့ပြီးတော့အားကောင်းမှုလိုတယ်ပေါ့နော်အဲ့တော့ကျွန်တော်အဖြောပြေးမှုဘိုင်းမှာအားကောင်းတဲ့တခြင်းမျိုးတွေအရင်ထွက်လာဖို့ရှိရပြအဖြောပြေးမှုဘိုင်းမှာအားကောင်းတဲ့ပုတ်လေးတွေခုနှစ်ပုတ်ရှစ်ပုတ်ဆယ်ပုတ်လောက်ဖြစ်သွားတဲ့ခါကျရင်တော့ကျွန်တော်အခွေစားထောက်မှာဟုတ်တယ်ဟုတ်တယ်ကျွန်တော်ဒီကျွန်တော် debut လောက်ကစားကခြေဆိုပြီးတော့ကျွန်တော်ပြိတ္တခိုင်မှာရှိခဲ့တဲ့ကာလတစ်ခုမှာမြင်တဲ့ခြေပုံစံနဲ့ကျွန်တော်ပြန်လုပ်มาပါဒီကြားထဲမှာကျတော့ကျွန်တော်ဒီပတ်ဝန်းကျင်နေနိုင်ငံနေကဘာကြီးတွေကိုကျွန်တော်ညှိပြီးတော့ကျွန်တော်လူတွေနဲ့လာရောညီတွေ့ဖြစ်အောင်လုပ်လိုက်တယ်ဆိုပေမဲ့ဒီနှစ်ကစပြီးတော့ကျွန်တော်ပုံစံနဲ့ကျွန်တော်တော့မှာဟုတ်အခုလည်းသလောထွက်ထားရတဲ့ကျွန်တော်ဒီ boss တချင်လေးပေါ့နော်အဲ့တချင်လေးကိုလည်းကျွန်တော်လည်းတွဲပြီးတော့မြင်ပြီးတော့အားပေးကြပါဦးလို့ပြီးတော့ကြည့်ပြီးလမ်းမှာကြားတာပဲဖြစ်ဖြစ်ကလပ်တွေဘားတွေမှာကြားတာဖြစ်ဖြစ်အခါကျရင်လည်းအားပေးကြပါဦးလို့